မင်္ဂလာပါဆရာမဆရာမနေကောင်းလား မင်္ဂလာပါနေကောင်းပါရဲ့ ဆရာမတက်ဘယ်လိုရှိလဲ အော်25 25 อืม ဟုတ်ကဲ့ဆရာမမြန်မာနိုင်ငံဘယ်ပိုင်းနေထိုင်ပါလဲ ရန်ကုန်မြို့မှာနေပါတယ် အော် တိလာရန်ကုန်မြို့ ရန်ကုန်မြို့ကျွန်တော်တည်တယ်ကျွန်တော်မြန်မာနိုင်ငံတွင်မော်နူးမြို့နယ်ထောင်ပိုင်းပန်တော့ပါရှိတော်မှာနေခဲ့တယ်ကျွန်တော်အခုကျွန်တော်ဘင်္ဂလားဒေ့ရှ်နိုင်ငံမှာဘင်္ဂလားဒေ့ရှ်နိုင်ငံဒေါက်ကတိစကန်ကွန်နီမှာနေထိုင်ပါတယ် อืมမြန်မာဘင်္ဂလားဒေ့ရှ်ကိုရောက်တာဘယ်လောက်ကြာပြီလဲ ကျွန်တော်တို့ဟန်ကြတော့မြန်မာနိုင်ငံမြန်မာ Department military ဖိုက်ခဲ့တယ် ပွဲဖြစ်တယ် ရစိတ်ပွေတိုက်ခဲ့တယ်ထို့ကြောင့်ကျွန်တော်တို့ရဟန်ဂျာမျိုးဘင်္ဂလားဒေ့ရှ်နိုင်ငံသောထွေးပြီးလာခဲ့တယ် อืม2012မှာပေါ့ 2010ခုနှစ်မှာကျွန်တော်2012လား19လား 10ခုနှစ်2010ခုနှစ် အော်19အော်19မှာ yes ဆရာမ so ကျွန်တော်မြန်မာနိုင်ငံတွင်ကျွန်တော်မထဲတယ်ကျွန်တော်ဘင်္ဂလားဒေ့ရှ်နိုင်ငံလာပြီးကျွန်တော်ချောင်းထဲတယ် yeah so ကျွန်တော်ဘင်္ဂလားဒေ့ရှ်နိုင်ငံ ပြောင်း မှာ ဝင်ဟုတ်တော့ yeah 10ဘင်္ဂလားဒေ့ရှ်နိုင်ငံမှာ10တင်ယူလဲလာခဲ့တယ်ကျွန်တော် self study နဲ့ပက်နေပြီဆက်စင်နဲ့ပက်နေပြီ and ကျွန်တော်ဗမာစကားပြောနိုင်မလားကျွန်တော်စူးစမ်းရနေတယ် so ရှိကျူတီမာဒါအများကြီးရှိကျူတီမာဒါဆရာမ I really appreciate you all thank you so much for creating for conducting this kind of section to improve the students and ever as I have been looking for them to speak to practice